မေကကန်ကောင်းနေ။အတွေ့ရတော့ဝမ်းသာပါလေ။ဆရာတို့ပြောတယ်လို့။ဟုတ်ကဲ့။ဆရာတို့ဒီမှာစားလေးပေးလိုက်ပါလေ။ဟုတ်ကဲ့ဟုတ်ကဲ့။ဟာ။အိုးဒါဆိုရင်တော့အမကြီးပြန်လာတဲ့အချိန်ဆောက်မှာဖြစ်မယ်။အမကြီးကအလုပ်ကိစ္စနဲ့အပြင်ခဏသွားတယ်။အဲဒါပေမဲ့ဆရာတို့ကတေးချာမှာလိုက်တယ်ဆိုတော့အမကြီးကညင်းမှာမဟုတ်ပါဘူး။ဟုတ်ကဲ့ဆရာ။အိုးညီလေးတို့နှစ်ယောက်တည်းကအလုပ်လုပ်မှာမဟုတ်ဘူး။ကံကောင်းကံကောင်းတူတူတူဩညီလေးလားတင်မဘယ်နဲ့တင်မရောဩအချင်းပါကောင်းလို့ပါခင်ဗျာမှန်ပါဗျာဟာရှောက်ကုန်ပြီဗျာဒီနေ့ပါကောင်းလို့ဟွန်းရတယ်ရတယ်လိုက်လေနေချဟွန်းနောက်တစ်ခါစာရုံလေးလူသိရောက်လို့အဲ့လိုလေအပြက်စီုံထားမယ်ငါစကားနာထားအပြက်စီုံထားမယ်ခုနကပဲခေါ်ကြည့်နေသွားပြီရတယ်ဘာဖြစ်နေရလဲနာကြီးလိုက်တာရှောက်ကျင်နေပြတယ်သွားရှောက်ကိုချစ်သူလက်ကိုကိုတွေ့ရဘာဖြစ်လဲဘယ်မှာဖြစ်သူဖြစ်လို့လည်းမဖြစ်သေးပါဘူးဘလို့ဘာလို့မဖြစ်ရမလဲမင်းညဖြစ်သွားပြီလေမဖြစ်သေးပါဘူးရမင်းကမှအဖြစ်မပေးရသေးတာအဲ့ဆိုခုပေးလိုက်တော့ပေးပါဦးစဉ်းစားမှာပေါ့စဉ်းစားမနေနဲ့တော့လေမင်းညပဲဦးလေးဖြစ်သူကိုယ်ရင်သဘောတူပြီးသားဥစားဟာဘာဆိုင်လို့လဲရမင်းကစဉ်းစားမှာပေါ့ဦးလေးနဲ့ဘာမှမဆိုင်ဘူးဟာဟုတ်တယ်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 ဟ